မင်္ဂလာပါခင်ဗျာကျွန်တော်ရောနေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ဒီစားပွားမှာချစ်သူမိကလေးကိုမတရားရှိုင်းနှံနှိပ်စက်ခဲ့တဲ့မိုးရံဆိုရဲ့ဓာတ်ပုံနဲ့ဘီယိုတက်တဲ့ဖော်ထွက်လာတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်တေဥစာမိုးရံဆိုကတော့ဖားကေဟာနိုင်ငံရေးတမမိခင်ကတော့အဆိုတော်ဖြစ်တဲ့ဂုံသိန်းခါကြီးမာတဲ့မိသားစုကမွေးဖွားလာခဲ့ပြီးမြဲတဲ့သူရဲ့စိတ်နေစိတ်ထားကတော့မိကလေးတဲ့အပေါ်မှာကျင်နာညာတာစိတ်မရှိတာဖြစ်ပါတယ်မိုးရံဆိုဟာပြီးခဲ့တဲ့ရက်ပိုင်းကသူရဲ့ချစ်သူမိကလေးဟာကလပ်မှာရှိနေစဉ်မှာလူမျိုးခွဲမှာလူမဆန်စွာရိုက်နှက်တာကြောင့်လူမှုကွန်ရက်ဆာမနာမှာကြည်ရက်တွေထားခဲ့ရပါတယ်ဒီကိစ္စကြောင့်မိုးရံဆိုကသူရဲ့ချစ်သူမိကလေးဟောင်းကိုမီဒီယာရင်းနဲ့တကွာပြန်လည်တောင်းပန်ခဲ့ပြီးတော့မိကလေးဘက်ကလည်းကြေးပေးခဲ့ပါတယ်။ဒါပေမဲ့လည်းဒီနေ့မှာတော့မိုးရံဆောင်ဟာသူ့ရဲ့ချစ်သူမိကလေးကိုရိုက်နှက်ဆဲဆိုနေတဲ့ဗီဒီယိုတွေနဲ့ကမာလေးရဲ့ခန္ဓာကိုယ်ပေါ်မှာမိုးရံဆောင်ကြောင့်ရရှိခဲ့တဲ့ဒဏ်ရာပုံတွေဟာလူမှုကွန်ရက်ဆာမနာမှာပြန်လည်ပြီးတော့ပြန့်နှံ့လျက်ရှိတာတွေ့ရပါတယ်။မိုးရံဆောင်ကတော့ပြီးခဲ့တဲ့အချိန်ကြီးတွေမှာလည်းအဆင်မပြေမှုတွေဖြစ်ခဲ့ရသလိုအခုကမာလေးနဲ့မှာတော့ကိုရီးလက်ရောင်ကျွလုံမှုတွေရှိခဲ့ပြီးတော့သူ့ရဲ့အကြောင်းတွေဟာလည်းပြစ်တတ်တဲ့စီမှာပေါ်လွင်ခဲ့ရတာဖြစ်ပါတယ်။မွေးရဆုံတရားနောက်ထပ်မိကလေးရဲ့အပေါ်မှာအခုလိုလို့ရမျိုးထပ်မံပြီးတော့မပြုတ်လို့ကိုမျောလင်းရပါတော့မယ်။နေခနဲ့တိတ်လက်ငေါ့သမင်းဘလို့ဆောက်ဆွဲလိုက်လေနေတိတ်တယ်နော်။ဒီသမဒောင်းကဟောလာဆဲ။ဟမ်။ငါအလုပ်ဆဲရမယ်နေလောက်ရလား။မိလို့ကောင်ဆဲတယ်လေ။တက်ကနိုင်မှာ။ဆက်လက်ပြီးတော့တုန်ကြီးတဲ့နေရာတစ်ခုတည်းကိုသွားခဲ့ကြတာကြောင့်ပြန်ပြီးတော့တွင်းနေကြပြီလားလို့ပြည်သက်တွေမိကုန်းထုတ်တာခံနေရတဲ့ခြေဖက်နဲ့နှမ်းဆွေတွေဆိုအကြောင်းကိုဖော်ပြပေးပါမယ်။အစောရောခြေဖက်နဲ့တိဥဆောင်နှမ်းဆွေတွေဆိုကတော့တစ်ချိန်ကအရင်ကိုချစ်ကြတဲ့ချစ်သူတွေဖြစ်ပြီးပြည်သက်တိုင်းအားကြတာကိုခံခဲ့ရတဲ့အမှုပညာရှင်ဆုံးတွေဖြစ်ပါတယ်။နောက်ပိုင်းမှာခြေဖက်နဲ့နှမ်းဆွေတွေဆိုလို့ဟာစိတ်ပေါ်လာခြင်းမတိုင်ဆိုင်မှုတွေကြောင့်ပဲခြေရက်နဲ့ပဲနှမ်းခွဲကြပြီးတော့တယောက်တလန်းစီရှောက်ခဲ့ကြတာဖြစ်ပါတယ်။ဒီနေ့မှာတော့ခြေဖက်နဲ့နှမ်းဆွေတွေဆိုလို့ရဲ့အကြောင်းနဲ့ပတ်သက်ပြီးပြည်သက်တွေကြောင့်မှကြည့်ရထားနေတာဖြစ်ပါတယ်။ဂျီဖက်ဟာသူ့ရဲ့ Facebook Story မှာကလောမျိုးကကော်ပီပန်းကင်ကြီးတဲ့ရောက်ရှိနေကတပ်ပုံကိုတင်ခဲ့ပြီးတော့နန်းဆွေတွေဆိုကလည်းသူ့ရဲ့ Facebook ဆာမျက်နှာပေါ်မှာဂျီဖက်ရောက်ရှိနေတဲ့ကော်ပီပန်းကင်ကြီးတဲ့မှာတပ်ပုံရိုက်ပြီးတင်လာခဲ့တာဖြစ်ပါတယ်။ဂျီဖက်နဲ့နန်းဆွေတွေဆိုကတော့လက်ရှိမှာချစ်သူရေးစားတွေမရှိသေးကြတာလို့သူတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုအစားကနေပြန်လည်စတင်နေသလားဆိုတာပရိသတ်တွေကစိတ်ဝင်စားနေကြတာဖြစ်ပါတယ်။အမေရိကန်သားဂျီဖက်နဲ့နန်းဆွေတွေဆိုပြန်တွဲနေကြတယ်ဆိုရင်တော့တကယ်ကိုဝမ်းသာစရာပါပဲ။ဆက်လက်ပြီးတော့ထိုင်းနိုင်ငံကခရိုင်စကူကိုမှာအမျိုးသားတွေကြားညောက်ကြောက်ကူးစက်ယောဂါဖြစ်ပွားမှုတွေကြောင့်လိင်တူချစ်သူတွေလုံခြုံစွာလင်းဆက်ဆံမှုသတိပေးချက်ထုတ်ပြန်နေတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပြီးခဲ့တဲ့လနှင်းငယ်တွင်မှာလူပေါင်း218ဦးမှာညောက်ကြောက်ယောဂါမင်းကိပေါ်လို့ခေါ်တဲ့ဗိုင်းရပ်ကူးစက်ခံရတဲ့အကြောင်းတွေ့ရှိခဲ့ပြီးတဲ့နောက်လိင်တူချစ်သူအမျိုးသားတွေမှာဘေးကင်းလုံခြုံစွာလင်းဆက်ဆံကြဖို့အကြံပြုထားပါတယ်။ပြည်내စကောကူမှာယောဂပိုးတွေ့ရှိတဲ့အကြောင်းနဲ့မြို့သားတွေမှာဖြစ်ပွားတဲ့အကြောင်းယောဂထိကျုံရေးဌာန DCT ကဒီနေ့မှထုတ်ပြန်ပြောကြားခဲ့ပါတယ်။ယောဂပိုးတွေ့ရှိသူတွေမှာအသက်20ကနေ60ကျားဖြစ်ပြီးတော့ယောဂဖြစ်ပွားမှုနှုန်းကတော့စိုးရိမ်စရာကောင်းလာအောင်မြင့်တက်လာကလူနာအားလုံးနှိပါးကအန္တရာယ်ရှိတဲ့ဆက်ဆံမှုတွေဒါမှမဟုတ်သေးတဲ့နဲ့အတူအိမ်ပိုးသူတွေဖြစ်တဲ့အကြောင်းတွေ့ရှိခဲ့ရတယ်လို့ဌာနလက်ထောက်ညွှန်ကြားမှုကဆိုပါတယ်။ယောဂထိကျုံရေးဌာန DCT ကယောဂဖြစ်ပွားမှုအရေးအတွက်ပေါ်အခြေခံပြီးတော့အောက်ပါပြည်နယ်တွေပွဲပြားတဲ့အစဉ်နဲ့သတိပေးချက်ထုတ်ပြန်ထားပါတယ်။အနီရောင်သတိပေးချက်အနေနဲ့ကတော့ဘန်ကောက်မှာ136ဦး၊နော့သ်ပူရီမှာ14ဦး၊ချွန်ပူရီမှာ9ဦး၊လေမော်ရောင်သတိပေးချက်အနေနဲ့ကတော့စမော့ပရာဂန်မှာ9ဦး၊ဖိုးကတ်မှာ10ဦး၊ပထုံထာနီမှာ9ဦး၊အော်ရောင်သတိပေးချက်မှာရှာဝေါင်3ဦး၊စမော့စကွန်၊လွန်ပူရီ၊မဟာစရာခန်၊ခွန်ကန်၊ဖာယောင်2ဦး၊နခွန်၊ရာချာစီမှာကလာစင်ခြားချောင်းဆောင်စုဖန့်ပူရီနခွန်းနယ်ရချင်းရအယုဒ္ဓယာဆက်သဖြင့်တတ်မှတ်ထုတ်ပြန်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့လာဘောက်ကစင်သက်ဖို့လက်ဒကန်အလိုရောက်နေတဲ့အိန္ဒိယနိုင်ငံအကြောင်းကိုဖော်ပြပေးပါမယ်။လာဘောက်ကိုလေးလာဖို့အိန္ဒိယနိုင်ငံကလွှတ်တင်လိုက်တဲ့ချန်ဒရန်3လေးလာရှင်ကတော့အခုဆိုရင်လာဘောက်ကိုစင်သက်နိုင်တဲ့နေရာရှာနေပြီလို့သိရပါတယ်။လာရဲ့ဝင်ရိုးစွန်ပိုင်းတွေဟာခြိုင်ဝမ်းကြီးကြီးမတ်ဆောက်တဲ့ကုန်းဆောင်တွေနဲ့ပြည်နေပြီးတော့တချို့ခြိုင်ဝမ်းတွေဆိုရင်တော့နေအောင်မရတာနှစ်ပေါင်းတန်းထောင်ချီရှိနေပြီလို့အဲ့ဒါကလည်းအနှုတ်203ဒီဂရီစင်တီဂရိတ်အထိရှိပါတယ်အခုတော့ချန်ဒရာရန်3နဲ့ပါသွားတဲ့လပေါ်စင်သက်ရှင်ဘီခရိုင်ရင်ကတော့အရင်ကဘယ်သူမှမရောက်ဘူးသေးရဲ့လရဲ့တောင်ဝင်ရိုးစုံကိုစင်သက်ဖို့လုံမှာပါသူ့ရဲ့ဝမ်းမှာတော့လပေါ်သွားလာမဲ့ရှင်ငယ်တစည်းပါသွားပြီးတော့ဩဂလ23ရက်မှာစင်သက်နိုင်ဖို့စီစဉ်ထားပါတယ်ဘီခရိုင်ကနေပေးပို့လာတဲ့အဖြူမဲလမျက်နှာပြင်ဓာတ်ပုံတွေကိုစစ်စစ်လေ့လာပြီးချို့ရင်ပြည့်စုံမှုမရှိဘဲနဲ့ဘီခရန်စင်တန်လုံရအောင်အိန္ဒိယပညာရှင်တွေကတွက်ဆနေပါတယ်။လက်ရှိမှာလစင်တန်မဲ့ရှင်ကိုတည်ထားတဲ့အစိမ့်ပိုင်းဟာလနဲ့အနီးကပ်ဆုံးပတ်တဲ့လမ်းကြောင်းတွေဝင်သွားတာဖြစ်ပြီးစင်တန်ဖို့လရဲ့နေတပ်ကိုစောင့်နေတယ်လို့အိန္ဒိယအာကာသလေးလာရေးဌာနကပြောထားပါတယ်။
ဆက်လက်ပြီးတော့ချက်တူဝင်းမြန်တို့အေရိုပါဝင်တဲ့တော်လိုင်းရုပ်ရှင်သဝေးဟာအမေရိကန်မှာပွဲဥဒ်ပြသနေပြီဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။နာမည်ကြီးတိရောဆောင်မြေသမီးတွေဖြစ်ကြတဲ့ချက်တူဝင်းမြန်တို့အေရိုနဲ့အတူတူတော်လန်နှုတ်ပညာရှင်တွေပါဝင်တင်ဆောင်ကြပြီးတော့အစောရောနှင်းလင်ရှိုက်ကူထားတဲ့ဂီတရုပ်ရှင်သဝေးကိုတော့အမေရိကန်နိုင်ငံမှာလာမယ့်ဩဂုတ်လ20ရက်မှာပွဲဥဒ်
Fatan City Hall ma nyane 3 nai ga ni nya 7 nai thi jin ba pyu lo twa me twe sin nyin nyet daw phat dre pi daw su tit si do lo a mi ya de tai yin ta mit ta so yan bon go yoe shin pya pwe ne tai yin ta aka la si yang pwe daw ma the way physical friend go pya ta ba ma phit de the way ne sanskraman do ma song ja me no ဆိုတော့လင်းလင်းက music friend အနေနဲ့ရှိုက်ကူးထားတဲ့ဒီရုပ်ရှင်ဟာနာမည်ကြီးပြင်သစ်ရုပ်ရှင်ပွဲတော်တစ်ခုဖြစ်တဲ့ Kane Wolf Film Festival မှာ Best Mobile Feature Film Award ရရှိရခဲ့တယ်လို့ Festival နိုင်ငံတကာရုပ်ရှင်ပွဲတော်မှာလည်းအကောင်းဆုံးဂီတရုပ်ရှင် Bad Music Dance Plan စုအပါဝင်စုသုံးစုထပ်မံရရှိခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့တမီး၃ယောက်ကိုပါခေါ်ပြီးတော့နွေရသည်အားလက်ရက်ဂီစဉ်ဖြစ်တဲ့ကန်းကြီးပေါ်အပျော်ကြီးထွက်ပြခဲ့တယ်ဆိုတဲ့ချမ်းချမ်းချောင်းကိုဖော်ပြပေးပါမယ်ဆိုတော့ချမ်းချမ်းကတော့အခုဆိုရင်ခင်မွန်းတဲ့ရဲ့စာတီးမြေအီတလီနိုင်ငံမှာနေထိုင်ရင်းနဲ့တာယာရဲမိသားစုဘွားကိုတိစောက်ထားတာဖြစ်ပါတယ်။မကြသေးခင်အချိန်ပိုင်းကမှတတိယမြောက်သမီးလေးကိုမွေးဖွားထားတဲ့ချမ်းချမ်းဟာအခုဆိုရင်တော့နေကောင်းကျန်းမာသွားခဲ့တာဖြစ်ပြီးမိသားစုလိုက်ခီးတွေထွက်နေတာဖြစ်ပါတယ်။ချမ်းချမ်းကတော့ဒီနေ့မှလည်းကန်းကြီးကိုအပျော်ကြီးထွက်ပြနေတဲ့အကြောင်းကိုမိသားစုတွေနေရာတီမှာကန်းကြီးသွားကြတာအမေသမီးလေးတွေပြောလို့ကြင်နဲ့တယ်။အလူလိုက်တော့ဖေဖေကြောင့်အမျက်စိတ်ချမ်းသာရတဲ့သမီးတော်ရောက်နေမိမိဖြစ်ရတာကိုယူတယ်မမေရဲ့ဘွားဟာသမီးလေးတွေအတွက်ပေးထားပေးသားဆိုပြီးတော့မိသားစုအမတ်တရားပုံရိပ်တွေကိုဝေမျှခဲ့ပါတယ်။ချက်ချက်ကတော့ချစ်စရာကောင်းတဲ့သမီးလေးသုံးယောက်နဲ့အလိုလိုက်ယူဆိုင်တဲ့ခင်မုန်းတဲ့ကြောင့်ပျော်ရွှင်စရာနေ့ရက်တွေကိုဖြတ်သန်းနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့မလိုမျိုးတွေကပညာဖုံးပြည့်လို့မင်းသားတယောက်ပေါ်ထွက်လာတာကိုဝမ်းသာပီတိဖြစ်ပြီးတော့ဂုဏ်ယူမိတယ်ဆိုတဲ့မိမကြီးချောင်းကိုဖော်ပြပေးပါမယ်။မင်းသမီးကျော်မင်းကြီးကတော့ပြည်သက်တွေတည်ပြီးသားအတိုင်းပဲမွန်တိုင်းရင်သူတယောက်ပြီးပြီးစကားတန်ဝဝဲနဲ့အရန်ချစ်စရာကောင်းသူဖြစ်ပါတယ်။မင်းကြီးကတော့လက်တလုံးမှာစကားရဲကုန်မှုတွေရင်နာထားပြီး online လိုက်စီတွေကိုပဲရောင်းချကပြည်သက်တွေနဲ့ထိတွေ့နေတာဖြစ်ပါတယ်။မွန်တိုင်းရင်သူတယောက်ဖြစ်ပြီးတော့မလိုမျိုးကိုအရန်ချစ်တဲ့မင်းကြီးဟာအခုလက်ရှိနာမည်ကြီးနေတဲ့ပညာပုံကြီးအတွက်ဝမ်းသာကုန်ရဲလို့ဆိုပါတယ်။မြေကြီးကတော့မူမဲသားလေးတရားပေါ်ထွက်လာတာကိုဝမ်းသာပီတိအုံယူမိပါတယ်။ဒီထက်မကပို့ပြီးတော့အောင်မြင်ပါစေမောင်လေးရေဆိုပြီးတော့ပညာပုံပြည့်အတွက်ဝမ်းသာကုန်ရဲ့ကြောင်းပြောပြခဲ့ပါတယ်။မြေကြီးကတော့မူလူမျိုးတွေကပညာပုံပြည့်လို့မင်းသားတရားပေါ်ထွက်လာတာကိုဝမ်းသာပီတိဖြစ်ပြီးတော့ကုန်ယူမိတယ်လို့ဆိုပါတယ်။မူလူမျိုးတွေကတော့အနုပညာလောကမှာအောင်မြင်မှုတွေအသေးသေးရရှိပိုင်ဆိုင်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ရန်ကုန်မန်းလေးအမြန်လမ်းမှာခေးတဲ့တရင်တိမ်မှပြီးတော့တအုပ်ွယ်လုံးက15ဦးတန်ရာရရှိသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်မန်းလေးအမြန်လမ်းပေါ်မှာဒီကနေ့ဩဂလ22ရက်ကခေးတဲ့တင်ကားတစ်စီးတိမ်မှောက်ပြီးတော့လူတအုပ်ွယ်လုံးက15ဦးထက်အရရှိသွားတယ်လို့သိရပါဗျ။ဒီကနေ့ဩဂလ22ရက်မိုးလေ3နာရီကျော်လောက်ကရန်ကုန်မန်းလေးအမြန်လမ်းမှာကြီးပေါ်မှာခေးတဲ့တင်တစ်စီးအရှိန်မထိန်နိုင်ပဲနဲ့တိမ်မှောက်ခဲ့တာဖြစ်ပြီးလမ်းဘေးမြောင်းတဲ့အထိထူကြခဲ့တာပါ။ရှင်မောင်မှာအမျိုးသား10ဦးအမျိုးသမီး9ဦးနဲ့ကလေးတအုပ်စုစုပေါင်း16ဦးလိုက်ပါလာတယ်လို့သိရပြီးအမျိုးသားတအုပ်ကတော့ပွဲချင်းပြီးကွယ်လွန်သွားတယ်လို့သိရပါဗျ။ဒါအပြင်ကြန့်ရှိတဲ့လူ15ဦးကလည်းတရားရရှိသွားပြီးဒီထဲကတော့အမျိုးသမီးတယောက်ကတော့စိုးရိမ်ရတဲ့တရားရရှိသွားတယ်လို့သိရပါပါတယ်ရှင်။ဆက်လက်ပြီးတော့သမီးအလတ်လေးအတွက်နောက်ဆုံးပေါ် iPhone ဝယ်ပေးပြီးတော့အစအစအရာရာကြီးဆိုင်ပေးတဲ့ချစ်စနီးလေးကြောင့်ဂျီနူးပီတီဖြစ်နေရတယ်ဆိုတဲ့ပိုးကြွေရခင်ရဲ့အမျိုးသားကြောင့်ကိုဖော်ပြပေးပါမယ်။ဇနန်းတွဲမိသမီးတယောက်ဖြစ်တဲ့ပိုးကြွေရခင်ကတော့အခုဆိုရင်သူမရဲ့ကိုယ်ပိုင်မိသားစုဘဝကိုတည်ဆောက်ထားတာကစီးပွားရေးလုပ်ငန်းတွေကိုလည်းတည်ဆောက်ထားတာဖြစ်ပါတယ်။ပေါ်ကြွေကေဟာလက်ရှိမှာသူမဝါသနာပါတဲ့ဥပညာလုပ်တွေကိုရန်နာပြီးတော့မိသားစုကိုပို့ပြီးတော့ဦးစားပေးနေတာဖြစ်ပါတယ်။ခင်မဖြစ်သူရဲ့သားလေးသမီးလေးတွေကိုလည်းမိခင်ကြောက်သက်ွယ်စောင့်ရှောက်နေတဲ့ပေါ်ကြွေကေကတော့ဒီနေ့မှလည်းသူမရဲ့သမီးအလတ်လေးကို iPhone ဝယ်ပေးခဲ့တာဖြစ်ပါတယ်။ပေါ်ကြွေကေရဲ့အမျိုးသားကတော့သမီးလေးအတွက်အစားအစာအရာရာဖြည့်ဆည်းပေးနေတဲ့မိမအကြောင်းကိုကလေးအတွက်ဆိုအစားအစာအရာရာဂရုတစိုင်အမြဲရှိပြီလို့ကျေးဇူးပါမိမရဲ့ဆိုပြီးတော့လူမကွန်ရမှာပြောပြခဲ့ပါတယ်ပုံကြေကင်ကတော့သူမရဲ့ဘိုက်ထဲမှာလည်းသားလေးတယောက်ရှိနေတာဖြစ်ပြီးခင်မုန်းဖြစ်သူရဲ့သားသမီးတွေကိုလည်းအကောင်းဆုံးပြုစုဆောင်ရှောက်ပေးနေတာဖြစ်ပါတယ်ဆက်လက်ပြီးတော့ဗကံမြူဟောင်းတဲမြောင်းတိုးနေတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်ကမ္ဘာမွေနဲ့ဆင်းဝင်ဗကံမြူဟောင်းတဲမှာအာနာပိုင်တွေကမြောင်းရှစ်တကူကိုမြေတူးဆက်ငယ်သုံးပြီးတော့တူးပေါ်နေတယ်လို့ဒေသခံတွေကဆိုပါတယ်ဗကံမျော်ဖျားကနေမြူဟောင်းမြူယူနာအထိတူးနေတာပါတလနီပါလောက်ရှိနေပြီလို့မြူကန်တူကဆိုပါတယ်
ပကံမှာပြုတ်မြင့်ထိမ့်သိမှုပုံစံတွေလွှဲမှားလာပြီးတော့အထူးသဖြင့်ယူနက်စကိုရဲ့ကမ္ဘာ့အမွေနဲ့ထိမ့်သိရေးလမ်းညွှန်ချက်တွေနဲ့လက်ရှိပကံမှာထိမ့်သိရေးလုပ်နေတဲ့အချက်တွေဟာသွေးဖေးလာတဲ့လို့ပညာရှင်တွေကထောက်ပြနေကြမှာအခုလိုမြင့်တူးမှုတွေဖြစ်ပေါ်လာနေတာဖြစ်ပါတယ်။